customer ရဲ့တန်ဖိုးအလုပ်တစ်ခုမှာတာဝန်ယူဖို့တာဝန်ခံဖို့လုပ်ငန်းအပေါ်မှာထားရှိရမယ့်စိတ်ထား teamwork ရဲ့တန်ဖိုးစတဲ့စကားလုံးတွေပေါင်းစည်းပြီးတော့2016နှစ်တည်းမှာစိတ်သက်ခွန်အားအပြည့်နဲ့ customer များအတွက်ပုံမကောင်းမှုနဲ့ဝန်ဆောင်မှုတွေပေးစွမ်းနိုင်မှုဆရာလွတ်တိုက်မှုနဲ့ရွှေလန်းဝန်ထမ်းများတွေ့ဆုံဟောပြောပွဲပါတယ်ကျွန်တော်တို့စူးစမ်းမှာကိုယ်တိုင်ကလည်းယုံရတဲ့သူတယောက်ဖြစ်ဖို့လိုတယ်ကိုယ်ဆိုင်ကကိုယ် brand ကလည်းယုံရတဲ့သူတယောက်ဖြစ်ဖို့လိုကိုယ်တိုင်မယုံရတဲ့သူတွေစုလာပြီးmanagement ပတ်သက်တာအဲ့တော့ကျွန်တော် marketing နဲ့ပတ်သက်တာကျွန်တော်အရေးကြီးဆုံး teamwork ပေါ့ဒါတွေနဲ့ပတ်သက်လို့哎呀妈，我那个睡得开，睡